လာဗနာခင်မရှင်ကြေသိတဲ့ဌာနခင်းကြီးမနေ့ကတဲ့တင်းတွေကိုတင်ဆက်ပေးပါတော့မယ်။မိုးကောင်းမြို့မှာစစ်ကောင်စီတပ်ကလည်းရွန့်ရသားပြည်သူခေါင်းယောက်ကိုဖမ်းဆီးသွားပါတယ်။ကေယူဌာနချုပ်ရှိတဲ့လိုင်ဇာမြို့တဲကိုစစ်တပ်ကမင်းရမာဂျက်ဖိုက်တာနဲ့ဗိုလ်ခြေတိုက်ခိုက်တဲ့အတွက်ရုပ်ပိပတ်ချံကိုတလုံးနဲ့လိုင်ဇာမြို့ဝင်မှုလိုက်ခဲ့ဘက်မှာတလုံးကြောက်ရောက်ပောက်ကွဲခဲ့လို့ရရသားထိခိုက်တဲ့စုံနာတွေရှိတယ်ဆိုတဲ့တဲ့င်း ကချင်နဲ့ရှမ်းမြောက်ဒေသတွေမှာစစ်ကောင်စစ်တပ်ကလူခွင်းရချုပ်ဖောက်နေတာဟာဘိုးလတ်မတ်စီမံကိန်းလန်းကြောင်းကိုကောက်ကွယ်ပေးဖို့ဖြစ်တယ်လို့ကချင်မျိုးသုမျက်စီုံထိုင်းနိုင်ငံကွယ်ရဲ့အစင်ခါဆာမဘောပြထားတယ်ဆိုတဲ့တဲ့နေနဲ့သူတခြားသူခြားတဲ့တဲ့နေကိုဂျမစမီနဲ့သူအမိုးကနေတင်ဆက်ပေးပါမယ်။စီအိတ်တဲမှနေစဖြစ်တယ်ကချင်ပြည်နယ်မိုးမောက်မြို့နယ်အောင်ကြားဝိုင်းမုံမြို့နယ်နန်းဆိုင်အနီးတဝိုက်နဲ့ကယုန်ဌာနချုပ်ရှိတဲ့လိုင်းသာမြို့တဲကို စစ်တပ်ကဂျက်ဖိုက်တာနှသိနဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အယက်သားတွေထိခိုက်ဒေဆုံးတာတွေရှိတယ်လို့လိုင်ဇာမျိုးမှာနေထိုင်သူတွေကပြောပါတယ်စစ်ကောင်ကြီးတပ်ဟာမနီကညနေ9နာရီခွဲလောက်မှာတစ်ကြိမ်6နာရီလောက်မှာတစ်ကြိမ်နဲ့လိုင်ဇာမျိုးဘက်ကတော့ည7:12နာရီလောက်မှာတစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာပါစစ်တပ်ကဘုံကျဲတိုက်ခိုက်မှုကြောင့်လိုင်ဇာမျိုးအဝင်မိုင်လိုင်းခတ်နဲ့တရုပ်ပြည်ဘက်ခြမ်းကိုတလုံးချရောက်ပောက်ွဲခဲ့တဲ့အတွက်အယက်သားတွေထိခိုက်ဒေဆုံးတာတွေရှိတယ်လို့ပြောဆိုနေကြပါတယ် ဒီအချိန်နေနဲ့ပတ်သက်ပြီးတော့ KNG ကအသေးစိတ်စုံစမ်းနေစေဖြစ်ပါလေ။ဒါပြင်အောင်ဂျာဘက်ကကျဲသွားတဲ့ဘုံတွေဟာအောင်ဂျာမှာရှိတဲ့စစ်တပ်စခန်းအနီးတစ်ဝိုက်ကိုကြားရောက်ပေါက်ကွဲတယ်လို့ဆိုပေမဲ့ KNG တရင်ထဏာနေတဲ့တိကျတိပြည့်နိုင်တာတော့မရှိသေးပါဘူး။ဒါပြင်နန်ဆန်ရဲ့ကဇူးဘက်ကိုအခုရက်ပိုင်းတိုက်ပွဲဖြစ်တာမရှိပေမဲ့စစ်တပ်ကရွှေညောင်တဲစခန်းကနေလက်နက်ကြီးတွေနဲ့နေတိုင်းစုတလို့ပိတ်ခတ်တိုက်ခိုက်နေတာပါ။ဒါဟာစစ်တပ်ကကဇူးဘက်ကို ยะเฮยင်เซ็มบုံလုံးจုံยิอยู่บေးนี่ราผิดเด้ลูเคเอ็นโอตะเรงเนเปลี่ยนใจให้ตาวันแกบุมูจิโนบุกะပြောว่าเดเมจินะบะมอแลนเดชောက်มาရှိတယ်นันไซยามะชิดตะกะโทซิเสินนี่อาอคูโซยินตองลอจอร์จาเม็นลาบีผิดไปได้คะ မောကောင်မြမာနေရတဲစစ်ကောင်စတက်ကရက်သားပြည်သူခုနှစ်ယောက်ကိုဖမ်းဆီးသွားတယ်လို့မောကောင်ဒေတာခဏွေကပြောပါတယ်။အဲ့ဒီဖမ်းဆီးခံရတဲ့ထဲမှာအတက်ငါးနေအောက်ကလေးနေယောက်နဲ့အမျိုးသမီးနေယောက်ပါဝင်နောက်ထပ်အမျိုးသားတစ်ယောက်ကတော့မြစ်သားစုဝင်ဖြစ်တာပြီးတော့စစ်တက်ကအော်တိုဘန်လာ၈နှစ်နေမှာ NaN ရက်ကွက်မှာရှိတဲ့နေအိမ်သိန်းကိုဝင်းယောက်စီးနေမြေဖမ်းဆီးခဲ့တာပါ။ ဒီတော့ခံတွေပြောတာကတော့စစ်ကောင်စစ်တပ်ဟာသူတို့အလို့ရှိနေတဲ့သူကိုမဖမ်းဆီးနိုင်တဲ့အချိန်မြစ်သားစုဝင်တွေကိုဖမ်းဆီးသွားတာလို့ပြောပါတယ်။နောက်ထပ်မြို့သားတယောက်ကတော့အော်တိုဘာလ9ရက်နေ့မနိညာ3နေကျော်လောက်မှာမူကောင်အထက်ကတစ်တောင်းရှိစပိန်ရဆိုင်ကကိုအော်တိုမင်းဆိုသူဖြစ်တယ်လို့သိရပါတယ်။မူကောင်မြို့မှာအောက်တဘာလ16ရက်နေ့စစ်ကပြစ်ခံရတဲ့နေ့ကနေစပြီးတော့စစ်ကောင်စစ်တပ်ဟာရပ်ဝုဒင်းနဲ့လိုက်ပြီးဖမ်းဆီးနေတာအခုဆိုရင်သလားကျော်ရှိလာပြီး ဟန်စိခံရသူတွေလည်းຢာနေခြေရှိနေပြီလို့မိုးကောင်းတေတာခဏ်ွဲကဆိုပါတယ်ရှင်။မြေကြီးနခြေပွေကားလမကြီးတျှောက်ပေါ်မှာငွေကြီးကောက်ခံနေတဲ့စစ်တပ်ဂိတ်တွေ30ဝန်းကျင်လောက်ကိုတူးချဲ့ထားတဲ့အတွက်ကာသမာတွေသွာလာရေးခက်ခဲတွေဖြစ်နေတဲ့အပြင်ခြေပွေတေတာမှာကုန်စုံဆိုင်တွေဆက်လက်မြင့်တက်နေတယ်လို့သိရပါတယ်။စစ်တပ်ကအာဏာမသိငယ်ခြေပွေသွာကားလမပေါ်မှာစစ်ကောင်စီလက်အောက်ခံပြည်သူစစ်ဂိတ်တွေမရှိပေမဲ့စစ်တပ်ကအာဏာသိမ်းယူပြီးနှစ်နှစ်ကျော်တည်းမှာပဲ ဆက်က <West> ောင anyway, ်ရီတက်ရဲ era, 还还 mm ့ဆ hmm. က်တက်ဂိတ်တွေအပြင်ပြည်သူ့ဈေးဂိတ်တွေနဲ့ဈာဆောင်တက်ဂိတ်စုစုပေါင်း30ကျော်လောက်ရှိတယ်လို့ချီဝေတိရခဏီကပြောပါရယ်။လက်ရှိအဲ့ဒီဆက်တက်ဂိတ်တစ်ခုချင်းစီတိုင်းမှာချီဝေဘက်ကတက်တဲ့ကုန်တင်ကားတွေစီကနေဟင်ဘိုဂိတ်ဖြတ်ကြည့်ခေါင်းစဉ်အမျိုးမျိုးပြောဆိုပြီးတော့ငွေကြေးအတင်းအားမှောက်ခောက်ခံနေတဲ့အတွက်ချီဝေတိရမှာတခြားနေမီဒိလိုက်တွေတည်းကုန်ချင်းတို့အဆမတန်မြင့်တက်တဲ့အခက်အခဲကိုရင်ဆိုင်နေကြတယ်လို့ချီဝေတိရခဏီမျိုးသားတစ်ယောက်ကပြောပါရယ်။ အဲ့ဒီစစ်တပ်ကိနေရာတွေမှာကုန်တင်ကားအကြီးအသေးပုံမူတည်ပြီးတော့တောင်းခံနေကြပြီးကုန်တင်ကားတစည်းမှာအ ਨੇ စုံမြေမောင်းကိုတသောင်းကနေ6တောင်းထိပေးဆောင်နေရတယ်လို့သိရပါဗျာလက်ရှိငွေကြေးတောင်းခံနေတဲ့စစ်တပ်ကိနေရာတွေကတော့ဗလာမင်းဋိန်တရားစစ်တပ်ကိဝေရှောင်းအထက်စရုံးလန်းကွာစစ်တပ်ကိမန်ခေါင်မန်ဝင်းရှန်ကောင်ရှင့်အိုဒုံပန်ခချီပွေလက်ရှိဌာနအနည်းကစစ်တပ်ကိ၅မိုင်စစ်တပ်ကိနဲ့ချီပွေမြို့ဝင်းသားမှာနေကြဆောင်တက်တွေပေါဝင်တယ်လို့သိရပါဗျာခင်ဗျာ စသည်မလားဆန်သာရဲ့နေ့မှာကြာရောက်မဲ့ NCA ရှင်းနှစ်ပြည်ငင်းထန်းယီလခံကိုတက်ရောက်ဖို့စစ်ကောင်စစ်တပ်ကကချင်လူလဲတပ်မတော် KA ကိုလန့်ဖိတ်ကြားထားတယ်လို့ KA တတိယပြန်ကြားရေးတာဝန်ခံဘူမူတီအန်ပန်တော့ဘူကပြောပါတယ်။ဒါပေမဲ့စစ်တပ်ကဖိတ်ကြားထားတဲ့ဒီငင်းထန်းယီလခံတက်ရောက်မဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဗဟိုကော်မတီကနေမဆုံးဖြတ်ရသေးဘူးလို့ဆိုပါတယ်။လက်ရှိမှာ KA ဌာနချုပ်နေစာမြို့အနေနာဆိုင်ရပတ်မှာစစ်ကောင်စစ်တပ်ကတက်တော်ကြားစီရီတင်းမာနေတာခုဆိုရင်လေးလာလောက်ကြမြင်လာဖြစ်ဖြစ်ပါတယ်။ တာကြောင့်မိုးစစ်ကောင်စစ်တက်ကဖိတ်ကြားတဲ့ဒီငင်းချိုင်းငီလခန့်ကိုတော့ကေပ္ပကမတက်ရောက်နိုင်တော့ဘူးလို့ကချင်နိုင်ငံရဲ့တုံ့တက်သူတွေကပြောဆိုနေကြပါရဲ့ရှင်။ကချင်နယ်ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာစစ်ကောင်စီတပ်ကလူအခွင့်ရေးချိုးဖောက်နေတာဟာ BR Poland မှာစီမံကိန်းလမ်းကြောင်းကိုလုံခြုံရေးပိတ်ဖို့ကြိုးပမ်းနေတာဖြစ်တယ်လို့ကချင်အမျိုးသမီးများအစည်းအုံထိုင်းနိုင်ငံကွယ်ရဲမဏိကထုတ်ပြန်တဲ့အစည်းအုံကံစာမှာဖော်ပြထားပါဗျ။ ပြကရဲ2022ခုနှစ်နှစ်လပိုင်းကနေဒီနှစ်ဇူလိုင်လအထိတနင်္ချေအတွင်းကိုကြံတဲ့ရှမ်းမြောက်မှာစစ်တပ်ရဲ့လေးချောင်းတိုက်ခိုက်ခံရမှုတွေကြောင့်ထိခိုက်တဲ့အရပ်သားပြည်သူ200နီးပါးနဲ့လူသားတိုင်းအဖြစ်အတင်းအဓမ္မခိုင်းစေခံရတဲ့အရပ်သားပြည်သူ221ဦးထိတိုးမြင့်လာတယ်လို့ဆိုထားပါရယ်စစ်ကောင်ကြီးတက်နေနဲ့အခုလိုလူအုပ်ခွင့်ချိုးဖောက်မှုတွေလုပ်နေတာဟာတရုတ်နိုင်ငံရဲ့ BRI လို့ခေါ်တဲ့ ပိုလမားစီမံကိန်းတီဆောင်ရတကားပေါက်များဖြစ်တဲ့မြန်မာနိုင်ငံမြောက်ပိုင်းကတည်ယူပို့ဆောင်ရေးလမ်းကြောင်းသွေးကြောကိုထိန်းချုပ်နိုင်မှုစစ်တပ်ကပြောတာကခုအနေနဲ့လှောက်ဆောင်နေတာဖြစ်တယ်လို့အစိုးရကဆောင်ထားပါတယ်ဒါအပြင်စစ်ကောင်စီတပ်ဟာတော်လိုင်းအင်အားစုတွေပေါ်စေရေးရရှုံးနိမ့်လာတာတွေကြောင့်နေမြသိမ်းချုပ်ဖို့အရေးတားတွေကိုအခုလိုပြစ်မှတ်ထားလာတာဖြစ်ပြီး၂၀၂၂ခုနှစ်မေလကစပြီး၂၀၂၃ခုနှစ်ဇူလိုင်လအထိ ကချင်နဲ့ရှမ်းမြောက်မှာမတရားဖမ်းဆီးခံရသူကချင်ဘာသာရေးဆရာဒေါက်တာကလန်ဆန်ဆွန်အပါအဝင်အသက်441ဦးတိရှိတဲ့အပြင်ဖမ်းဆီးခံရသူတွေထဲမှာဒါဂျင်ပေါင်းများစွာကလည်းဒီနေ့ချိန်ထိပျောက်ဆုံးနေတယ်လို့ဖော်ပြထားပါခင်ဗျာ Kenji ရဲ့မနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြတာပါ။ဒီမနက်ဒီစစ်စစ်တွေကိုတနင်္လာနေ့ကနေစတင်နဲ့ချင်းမနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီစစ်စစ်နဲ့ပတ်သက်ပြီးတော့ဝေဖန်အကြံပြုချင်တာဖြစ်ဖြစ်၊ဒါရွံ့အတွန်ဖြစ်ဖြစ်တွေနဲ့ပတ်သက်ပြီးသတင်းပေးပို့ချင်တာဖြစ်ဖြစ် Kenji ရဲ့ Facebook စာမျက်နှာမှာဆက်ยีတပပို့နိုင်တယ်လို့ Kenji သတင်းဌာနရဲ့နောက်ဆုံးရသတင်းတွေ၊ရုပ်သံစစ်စစ်တွေနဲ့ဇောင်းမတွေကိုတော့ Kenji ရဲ့ website စာမျက်နှာဖြစ်တဲ့ www.continuous.com မှာအမြဲရယူဖတ်ရှုနိုင်ပါတယ်။နားဆင်ပိတ်ခစ်ကြတဲ့ကျေးဇူးတင်ပါတယ် 的事。